Upadambaran Yadavia, Vido, the Nado, thing with Vido Mubabia, Ludo Shop. Shaudo, Yasaviaga, do, A. Beku, Comalo, A. Beku, Cogen Colomiabu. No, God, the Wazo thing, Tomo Catain and Sudan, Udo Barel Macoloya. Hello, not that or Daruzi, no boy, no. Wado denga, kate denga sadi mya ludange bubadala lo anagatanda nyano ne myo ji do darusi denga lu ge de kudo mapa wu de mapa do mya swa bya ga ei beku kho lo maya do mya swa bya ba mai le sitta darusi nga bya thadana ro ma yahan we me so yin denga de bai parikhara soda shi yare Think Dama, then and we break her, Shiva la, Lobero, Mishu. Then Mishu is the Hanway board, thing and Pashava, oh, look. That's what we are mainly to Ema, thing and whipple. And Michael Yida Kuma. She don't want Pandugu thing and Pandugula Sivra. Pandugu thing and Soka. The Dog under that thing I want my Lude only Papido. Aduba Chata, Paisari. Now, Dudaya, Landum Langua, Lanli Mama Lure, a domated or Lusovian had a Paisa lady, the Twala of the New Law. A Michael Nima Lure, Soviet had a Paisa lady, the Twala of the New Law, like Kawa. Copidoma era lady, show poor chose ho, then unload with a wear. It was Haini Barima, Yanich of Vidam Sheep, she don't. Hello, Naruzia. Dengan tua jauh suruh tua, amai pun ni dia pun buat. Ani paisa ni kau ni. Ani jengkau mah, ho tu jengkau karunga tu ne, yang yo yang zah siapa bude, belum mai dia kau tu tu. Tu le tu yo, ngai yang tu tu. Perlu tua nai jengkau. Jadi kalau ngai lepas suruh, ani belum mai ya. Mama ji the Gong Yang Song Bido. I then I'm going to the my when Bido Quiro, Eddie Darusi, Hana, Mugonda, Eddie and Mike Bomoma, Bowie Joe Bido, Rene Van Sandwa. Who was that name about Hana of Shepai? I know that Babino Dilu, Mike Bomoma, Bonjobi, Rene Van Saya the Lay, let the shadow, the Wazo thing only. Maludange bude show you jepe. Oh, la. Other thing and Ludange bude Kudo Mapare, Yaswabia, A. Beku, Colomia, Kutu Dilo, Nigonjo, one Nigonjo, Macau Shepa. Thing and Ludange bude Coco Jaro, along Kudu Kangoni. Oh, you know, he's working now there. He's working out there, the message at the Aunalo. He don't thought about the Abdule. Singonia. A Singonia let it away. Message at the Anna Bido thought about the Yo. Semia, the Bido, another Abian thing, and we Bido, who are Pialo. Shaolite. Shaolite of Yasaviaga, Punalua, Nagatanda, Yano, Nataro, Condeniate, Tingan to Bude, Kutumia, Page, Lalo, Yanone, Sinigido, Tujaro. Wado dengan ni, kering dengan ni, mujang kane agak break rasa bari. Miai bawa bawa miai tu tu suke budak. Suke budak tu macam lu tu jaro miai suamiaga dengan odi udo tai kama, nyabel itu santam di tegala. Serata beku, sedaya ngapia thanova lale lu. Kolai ni ne depende de. Kau kare buku ama bani bahasa subido. When can like that, check an eso. TV, you young mother. Eh, grow ye be da, thing I will be da. No, break it as a song, Louis Vida. Watch how say ya be, but say you get to Louis Windigo. Yahan should yard. Oh, yeah. Any day another time I go to Ragano. Lady no, she gave me Biba, True Chaja. No? Ibama Navy Melo, Saroya Chesu Young, Tilokudo, Sibu went to Dangue, Ya.
ဘုန်းကြီးတို့ဟိုတုန်းကလာနေတဲ့ဒီစင်ကာပူနိုင်ငံမှာဟိုတိုဘိုင်ယိုကျောင်းကြီးတစ်ခုပဲရှိတယ်အခုကျောင်းတွေပွားလာဘုန်းကြီးကဒီဆရာတော်ကတရားဟောပင့်လို့ကြွားဆိုတော့ဘုန်းကြီးတို့ဒီဆရာတော်ကဥဆောင်ပြီးတော့တရားဟောပင့်လိုက်ဘုန်းကြီးတို့ကတရားဟောတော့ဒီတရားတော်မတွေတရားနာဘူးပေါ့ဘုန်းတော်ကတရားမနာဘူးဒီပမှာနေတဲ့ပုဂ္ဂိုလ်တွေတရားနဲ့အဝေးတာအခုကျောင်းတွေလည်းများလာပြီဓမ္မသဘင်တွေလည်းပဲခုနဒီနာတွေမှာကျင်းပလာပြီဆိုတော့ပြည်တွင်းမှာနေသလိုပဲတရားနာကျင်တဲ့အချိန်နာလို့ရလားအမှန်ကန်ကောင်းတယ်ဒီဆရာတော်တွေအမှန်ကျေးဇူးရှိဒီဆရာတော်တွေရဲ့လိုအပ်ချက်ကိုယောဂီတို့ကလည်းပံ့ပိုးအောင်ဘုန်းကြီးတို့သာသနာကြီးပွားကြောင်းလုပ်နေတဲ့ဆရာတော်တွေဟုတ်တယ်မလားဒီဆရာတော်တွေရောက်လာလို့ဒီလိုသာသနာပွင့်လင်းလာတာဒီနိုင်ငံမှာတခြားဘာသာတွေဆိုလို့ရှိရင်နိုင်ငံတွေမှာအရင်အနည်းများစွာနဲ့သူတို့ကဝင်ပြီးသာသနာပြုတယ်ဟုတ်တယ်မလားသူတို့ကနောက်ကလည်းအထောက်ပံ့တွေကလည်းကောင်းတယ်လေကောင်းတယ်အဲ့တော့သာသနာပြုတယ်ဆိုတာဆရာကြီးပဲပြုလို့လေတကားကြီးပဲပြုလို့လေဆရာနဲ့တကားလက်တွဲပြီးပြုမှရဟုတ်ရဲ့လားသာကာရာအနာကာရာစဥပောအိညောညနေတိတာအာရရယတိတတ္တမံယောဂေခေမမနုဿရသာသနာပြုတယ်ဆိုတာဆရာနဲ့တကားကျုံးကိုကိုင်းပြီးကိုင်းကျုံးပြီးတို့လက်တွဲပြီးသာသနာပြုမှအဲ့ဒီသာသနာအောင်မြင်မှုရတယ်တိုးတက်မှုစီပြင်းမှုပြန်ပွားမှုရတယ်ဆရာသမားတွေကရှေ့ကမရက်ပြီးတော့သာသနာလုပ်ငန်းတွေကြိုးပမ်းထမ်းဆောင်တယ်နောက်ကဒကာဒကမတွေကဆွမ်းသင်္ကန်းကြောင်းစီအထောက်ပံ့မပေးဘူးဆိုရင်ဒီဆရာတော်ဘလို့မှရက်တည်လို့ရမှာမဟုတ်တော့လားဘုန်းကြီးတို့ကဒါဖြစ်စဉ်ကဘုန်းကြီးတို့ဟိုဗုဒ္ဓသာသနာဒီမှာရောက်လာတယ်ဒါကိုသူများဘာသာတွေလိုပဲဘုန်းကြီးတို့လည်းကိုအားညာအားဆွမ်းမကားတွေနဲ့သာသနာပြုကြအောင်ဟုတ်တယ်မလားဘုဒ္ဓဆရာတော်တွေရောက်လာတယ်ဆိုအခုဒီမှာဘာသာသင်္ကန်းကပ်ပွဲကြီးချင်းချင်းတဲ့ပြည်ပမှာဒီလောက်ခန္ဓာနာလုံနိုင်တယ်ဆိုတော့တော်တော်အင်အားကောင်းတာအခါဓမ္မတွေလည်းလက်တွဲညီလို့ဟုတ်လားနောက်လည်းဒါအရှိခန့်တည်တတ်အောင်ထိမ့်သိမ်းဆောင်ရှောက်ပြီးတော့တိုးပွားစီပင်ပြန်ပွားအောင်ကြိုးစားဆောင်ရွက်သွားနော်ပြည်တွင်းမှာနေမှသာသနာပြုရတာမဟုတ်ပြည်ပမှာလာပြီးသာသနာပြုတာပို့ပြီးတော့မှမြတ်သေးတယ်ဟိုမှာပေါ်နေဒီမှာနေနေဆက်ဆက်ပါဟုတ်တယ်မလားအဲ့တော့ဒကာကြီးတွေမာကြီးတွေလည်းအဲ့ဒီလိုဘာသာသင်္ကန်းလူဒန်းတဲ့ကုသိုလ်အထိန်သင်္ကန်းလူဒန်းထားတဲ့ကုသိုလ်နောက်သောအခါဘုရားတဆူဆူနဲ့တွေ့တဲ့အခါကွန်းတင်ညကဲ့သို့ဟုတ်လားအဲ့ဒီဘိတ်ကိုအခေါ်ခံပြီးတော့ယဟန်ဖြစ်သို့ရမယ်ဒကမာကြီးတွေလည်းနောက်ဘဝကျရင်ယောက်ျားစင်စစ်ဖြစ်ကုန်ကြဟုတ်လားသင်္ကန်းလူရတဲ့ကျေးဇူးကြောင့်လေယောက်ျားစင်စစ်အကုန်ဖြစ်ကုန်ပါအဲ့ကြရင်အဲ့ဒီဘိတ်ကိုခေါ်ပြီးတော့ဒကာတဲ့ယဟန်တော်လည်းတကူယဟန်ဖြစ်သို့ရယဟန်တို့ကျင့်ရတဲ့ပရိယပရိပပရိဝေဒဆိုတဲ့လုပ်ငန်းတွေဆောင်ရွက်ပြီးတော့အဲ့ကုတင်ညာကဲ့သို့ပဲကျွတ်တန်းဝင်ကြမှာဟုတ်တယ်မလားဒါမလို့ဇေယတကလက်တွဲညီဆိုအပြင်ဒီကဲ့သို့ဝါသောသင်္ကန်းလှူဒန်းရတဲ့ကောင်းမှုကုသိုလ်ကံစေရနာတရဏဂုံ၃ပါးနဲ့တကွာအင်္ဂါ၈ပါးနဲ့ပြည့်စုံသောသီလတော်မြတ်တို့ကိုကျင့်သုံးခံယူစောင့်တည်ရခြင်းတည်ဟူသောသီလကုသိုလ်ကံစေရနာအလူပေးအလူကံလှူပွဲဝတ္ထုဤသုံးခုပေါ်မှာမမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခအစိုးမရခြင်းအနတ္တဟုဝိပဿနာဉာဏ်တင်၍ဆင်ခြင်ပွားများအားထုတ်ရခြင်းတည်းဟူသောဘာဝနာမယကုသိုလ်ကောင်းမှုကံစေရနာဤသို့ပေါင်းအပ်မြတ်မြတ်လှစွာကုသိုလ်ကံစေရနာတို့ကြောင့်သူတော်ကောင်းပေါင်းတို့သည်ပြစ္ဆုတ်ပံမှာလည်းဘေးရန်နေကင်းလို့သံဃာမှာလည်းအိုခြင်းနာခြင်းသေခြင်းခင်းရဖြစ်တဲ့မဟာအသင်္ခတဓာတ်မြတ်လှစွာသောနိဗ္ဗာန်ရွှေပြည်မြတ်သို့လင်းမြန်ထုတ်ချောက်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းအားလုံးပဲလိုက်ဆိုပေးကြပါအောင်အရှင်ဘုရားတပည့်တော်များသည်ပြည်ပစင်ကာပူနိုင်ငံဘောဂဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ခွဲအမှတ်တိဤသတုဒ္ဓအကျင့်မြောက်ဝါဆိုသင်္ကန်းဝါဆိုစွမ်းနှင့်လူတန်းပေါ်ရာပြတို့ကိုဘုရားမှုရှိသောသံဃာတော်အရှင်မြတ်တို့အားနိဗ္ဗာန်ကိုရည်မှန်းပြီး
ဆက်ကကုတန်းကြပါကုန်၏အရှင်ဘုရားထိုမရပါကရဏဂုံသုံးပါးနှင့်အင်္ဂါ၈ပါးပြည့်စုံတော်မူသောသီလတော်မြတ်တို့ကိုလည်းခံယူဟောက်တည်ကြပါကုန်၏အရှင်ဘုရားထိုမရပါဘေးရန်ပေါင်းကိုကာကွယ်တားဆီးစောင့်ရှောက်တတ်သောပြိတ္တရားတော်များကိုလည်းတို့ယုံသေးသေးလေးလေးစားစားတို့ယုံကြည်ကြည်နာကြားကြပါကုန်၏အရှင်ဘုရားဒီကောင်းမှုကံစေရနာတို့ကြောင့်ဤတော်တို့သည်အသက်ရှည်စွာနာမဲ့ကြောင်းကောင်းမှုမင်္ဂလာပြပြတို့နှင့်ပြည့်စုံပြီလျင်ဒီပတ်စင်ကာပူနိုင်ငံ၌မြတ်ဗုဒ္ဓဤသာသနာတော်ကျေးဇူးတော်ရှင်မဟုတ်ဘူးဆရာတော်ဘုရားကြီးဤတရားစဉ်ပြန့်ပွားအောင်ကျိုးပန်းထမ်းဆောင်နိုင်သောသာသနာပြုမျိုးကောင်းသားမျိုးကောင်းသမီးများဖြစ်ကြပြီလျင်ဒုက္ခသစ္စာကိုပိုင်းခြား၍သိမြင်ခြင်းသမုဒိယသစ္စာကိုပယ်စွန့်နိုင်ခြင်းနိရောဓသစ္စာကိုမျက်မှောက်ပြုနိုင်ခြင်းမဂ္ဂသစ္စာကိုပွားများအထုတ်နိုင်ခြင်းသည်ဟူသောသစ္စာ၄ပါးမြတ်တရားတို့ကိုပိုင်းခြားထင်စေသိမြင်ပြီလျင်ဒုက္ခခတ်သေးသုံးငြိမ်းရာမှန်ဉာဏ်နိဗ္ဗာန်ကိုသင်မြန်ထုတ်ချောက်မျက်မှောက်ပြုရပါလို့ဤအရှင်ဘုရားယနေ့ယခုပြုသည်မြတ်ကောင်းမှုဤဘုရားကကိုရှေးရှေးဘဝယခုဘဝပေါ်ဆက်ကြရကုန်သောမိဘဘုရားဆရာသမားတို့အား၎င်းရေမြေတနှင့်ပြည့်ရှင်မင်းနတ်တို့တနှင့်ကြားမင်းမရဲတနှင့်ဓမ္မမင်းတို့အား၎င်းကိုယ်ဆောင်နှင့်အိမ်ဆောင်နှင့်ကျောင်းဆောင်နှင့်မြို့ဆောင်နှင့်နေဆောင်နှင့်သာသနာတော်ဆောင်နှင့်ကဘာဆောင်နှင့်များနှင့်တကဝရှိသည်မြတ်သမ္မာဒေဝနတ်မြတ်နတ်ကောင်းနတ်ပေါင်းတို့အား၎င်း30ဘုံကျင်လီကုန်ကြဝိနည်းယဒုက္ခိတဒုက္ခိတသတ္တဝါအနန္တတို့အား၎င်းဒီတော်များကအမြအမြဧဝေငါပါကုန်၏ဆိုခဲ့ပြည်သည်မှာဤကြံကုန်သောတတ္တဝါအနန္တတို့သည်ကုသိုလ်ပြုလို့အကျုံ့တို့နှင့်အတူတကဝအမြရ၍ကိုယ်စိတ်နှပြကျမ်းမာချမ်းသာကြသည်သိကြပါစေကုန်သောကုသိုလ်အမြပြုတော်မူကြပါကုန်သောအာကုသိုလ်အမြပြုတော်မူကြပါကုန်သောကုသိုလ်မြတ်ပြုတော်
လိုစိတ်နဲ့ဖျားချမ်းမှချမ်းသာကြပါစေဗုဒ္ဓဘာ